ကိုဥစဉ်တက်လာတာဘုကြုံမူကြီးမင်းအောင်လိုင်ကိုကာကွယ်ဖို့တက်လာတာမဟုတ်ဘူးတိုင်းပြည်ရဲ့ချုံချောင်အာဏာကိုကာကွယ်ဖို့တက်လာတာဝိဒါသူမလိုလားတဲ့သူတွေမှတ်ထားဒီပွဲကဘုကြုံမူကြီးမင်းအောင်လိုကာကွယ်တဲ့ပွဲလားတိုင်းပြည်ရဲ့ချုံချောင်အာဏာကိုကာကွယ်တဲ့ပွဲလားနားမလဲနှခါပြမတ်ပြီးမှတောင်ရင်မြောင်ရင်မလုံးနဲ့ကလိန်ကจิตတွေကိုတဏ္ဍာရဲ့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 ကလိန်ကจิตတွေကိုတဏ္ဍာရဲ့တရကတဏ္ဍာရဲ့တဏ္ဍာရဲ့ကလိန်ကจิตတွေကိုတဏ္ဍာရဲ့ကျွတ်တို့နိုင်ငံကြီးကိုသူတို့တွေကအစ္စလာမ်မိုက်ဇေးရှင်းလုပ်ဖို့ရခိုင်ပြည်ကိုစဖက်ယူနေတာနဲ့ပဲဒီကလိန်ကจิตဆိုတဲ့ကောင်တွေကဟို UN ကိုသွားပေါင်းอ่ะ EU ကိုသွားပေါင်းอ่ะ OIC ကိုသွားပေါင်းอ่ะဟို USA ကိုသွားပေါင်းရအဲ့လိုပေါင်းတယ်ရိုးရိုးပေါင်းလို့ရရဲ့လားမရပါဘူးဒေါ်လာတွေမကုန်ဘူးလားကုန်ပါဗျာတန်ဘီလီယံတော့မချီဘူးလားချီပါဗျာဒေါ်လာတွေလည်းကုန်ရတယ်ဒေါ်လာတွေကုန်ရတယ်ခြေစလုံးတွေလည်းဖျက်ရတယ်သမိုင်းတူတွေလည်းရေးရတယ်သမိုင်းတူတွေလည်းရေးရတယ်လိညာလဲစားငိုရတယ်လိညာလဲစားငိုရတယ်တဏှာတဲ့ဟိတ်တဏှာတဲ့တဏှာတဲ့ဟိတ်တဏှာတဲ့အဲ့တော့ခြေစလုံးဖတ်ပြီးလိုက်တောင်းနေတဲ့ကောင်လေးတဏှာရမကောင်းလားဟုတ်ပါဘူးဒါလည်းမကောင်းဘူးရခိုင်ပြည်ကိုလိုချင်တော့ငိုလိညာဆိုတဲ့လူမျိုးတူမဖန်တီးဘူးလားရခိုင်တမိုင်းများနှစ်ပေါင်းရာကြီးထောင်ကြီးရှိတဲ့ရခိုင်တမိုင်းကိုငိုလိညာလူမျိုးတူဖန်တီးပြီးတမိုင်းကိုအတူကြီးပြန်မရဘူးလားကဘာကြီးကိုမလဲသားဘူးလားအာလဲသားတာမှာအမျိုးမျိုးပဲသူတို့တိုင်းသားတွေကိုအစိုးရကလူမျိုးတုံးတစ်ဖက်ပါတယ်တို့ဟိုလူခွေရေးဖောက်ပြက်ခံရပါတယ်တို့အဲ့ဒါတွေအများကြီးပဲပြီးတော့ဟိုဒုက္ခသည်စကန်းတွေကိုပြဟိုတကယ်ဆင်းရဲနေတဲ့အချိန်ကနမောရဲ့လူကောင်ဆင်းရဲငပြက်ပြ။ဟောပြီးလဲပြီးရောနေချင်းနေမြဲတိုင်းနေသူတို့ဘင်္ဂလီဒုက္ခတဲ့စကန်းဆိုတာရခိုင်ဒုက္ခတဲ့စကန်းနဲ့ရှင်းလိုက်တကယ်နတ်ဘုံနန်းမဲ UN တို့ USA တို့အဲ့ဒီဟာထောက်ပံ့လာတဲ့ပစ္စည်းပစ္စယတွေသူတို့စမကုန်လို့ကုန်စုံဆိုင်တွေတောင်ပြန်ရောင်းอ่ะအဲ့မဲ့ကဘာကြီးကတော့သူတို့ကိုအဟုတ်ထေပြီးတော့ကရုဏာတတ်မနေဘူးလားအဲ့ဒါကဘာကြီးကိုငိုပြထားလို့မဟုတ်ဘူးလားကောင်းပါပြီဒေါ်လာတွေကလည်းကုန်ခြေစလုံးလည်းလိုက်ဖက်သမိုင်းတူတွေလည်းရေးဟောလိန်ညာလဲစားပြီးတော့ကဘာကြီးကိုလည်းလိုက်ပြီးတော့ငိုပြအရေးဟဲအကြောင်းဟဲလည်းရောက်တော့UN သူတို့ဘက်မှာရှိသေးလားရှိပါဘူးဗျာ USA သူတို့ဘက်မှာရှိသေးလားရှိပါဘူးဗျာလုံခြုံရေးကောင်စီသူတို့ဘက်မှာရှိသေးလားရှိပါဘူးဗျာဝေယူရကောင်တော့မလုပ်ပြီးပဲညာလုပ်ပြီးပဲမလုပ်ဆော်လိုက်ပဲညာလုပ်ဆော်လိုက်မယ်ဆိုပြီးတော့ဝါကြွားပါလာပြီးတော့သူတို့ချော့မထားဘူးလားမလုံးနေပြေးမထားဘူးလားရှိပါဘူးဗျာအစီရင်ခံစားလဲထွက်ကောဂျီနိုဆိုက်ဆိုတာပါသေးလားပါလေလားလူမျိုးတုံးတပြည့်မှုဆိုတဲ့စကလုံးအမေရိကန်ရဲ့အစီရင်ခံစာထဲမှာပါသေးလားအဲ့ဒါကြောင့်တနာတာတကယ်တနာစရာကောင်းတဲ့အဲ့ဒီကလိန်ကျင့်နိုင်ငံရေးသမားတွေပါဗျာဟိုအေးလူလူနေပြီးတော့လောက်ကန်စားတောက်နေတဲ့ဘင်္ဂလီပြည်သူတွေအပြင်ဘက်ကိုရောက်သွားတာအဲ့ဒါစစ်တပ်ကမောင်းထုတ်တာမဟုတ်ဘူးတိုင်းသားတွေကမောင်းထတ်တာမဟုတ်ဘူးကလိန်ကျင့်တွေကမောင်းထုတ်တာစတဲ့မှာအပြည့်ရှိရလားကလေးကချစ်တွေမှာအပြည့်ရှိရလားကလေးကချစ်တွေကိုသိရလားကလေးကချစ်ခေါင်းဆောင်တွေကိုသိရလားဝတ်သားစားဥတည်ဘာလဲလို့ဘင်္ဂလီပင်ကုန်ဘင်္ဂလီထုတ်ခဲ့ရအောင်လားမလားဘင်္ဂလီရှင်ပေါ့ရအောင်လားမလားဒီမှာကလမနဲ့ညားပြီးတော့လောက်ကောင်ဖြစ်နေဟိုတရုတ်ဆောင်နေနဲ့ဇာနီဆိုတဲ့တကောင်လုံးပါသေးအဲ့ဒီလိုကလိန်ကကြစ်သမားတွေကြောအခုဘင်္ဂလီပြည်သူတွေဒုက္ခရောက်ရတာအဲ့တော့သူတို့တွေ
ကြောင့်သူတို့လူမျိုးဒုက္ခရောက်ရတာဟုတ်ပဲကျုပ်တို့ကကျိုးစဉ်တရားမဲ့ပုံစံမျိုးလိုက်ပြီးပြောနေတဲ့အခါကျတော့ကျုပ်တို့လက်ခံလို့ရမလားမရပါဘူးတကယ်ဟုတ်အပြည့်ရှိတာဟုတ်ကဲ့လားမရှိပါဘူးဆိုလိုက်တဏှာတဲ့တဏှာတဲ့တဏှာတဲ့ဟေးတဏှာတဲ့ဆိုလိုက်သားပါဘောအဲဝဲရပထမသနာလိုက်တဲ့သတ္တဝါတော့အဲ့ဒီနိုင်ငံရေးသမားကလကလိန်ကြက်ကောင်နေပါဗျာကျုပ်ပြည်သူတွေတော့တကယ်သနာရပါဘင်္ဂလီပြည်သူတွေကျုပ်မောင်တော့အခောက်အခါခါရောက်ပါတယ်သူတို့တွေကတကယ်ယိုးအေးနေချင်တာဘင်္ဂလားကိုမပြောင်းရင်ဘူးဗျာဘင်္ဂလားကငတ်ပြတ်နေတာသူတို့မနေချင်ဘူးဒီမှာတော့ကြိုက်တဲ့နေရာဆိုင်သပင်ပေါက်နေတာပဲစားပင်သီးပင်နေဘယ်နေရာဆိုင်ဆိုင်ပေါက်နေဒီနေရာမှာကြိုက်သလိုလှုပ်ကြီးဝါနေတာအဲ့တော့ဒီနေရာမှာပဲအေးအေးလူလူနေချင်တယ်အဲ့ဒါကိုပဲအဲ့ဒီငိုလိန်ညာဆိုတဲ့ကလိန်ကြက်တွေကဟိုအာစာကိုမြောက်ပေးလိုက်ဟိုအကျမ်းဖတ်သမားတွေကိုမိထိုးပေးလိုက်ဟိုပြည်သူတွေကိုလိုက်ပြီးတော့ဂျီဟန်လုံးမဲ့လက်ဖြက်မဲ့လိုက်ချင်းချောက်လိုက်နေရခိုင်မျိုးကြီးအခုလိုဝဲပြာကြသွားတာဗျာမြမာတွေတဲ့ရခိုင်ဟုတ်ကဲ့လားဟုတ်ပါဘူးဗျာတိုင်းသားတွေလက်ချက်ဟုတ်ကဲ့လားဟုတ်ပါဘူးဗျာစစ်တပ်လက်ချက်ကဟုတ်ကဲ့လားဟုတ်ပါဘူးဗျာတရားခါကကလေးကချစ်တွေမဟုတ်လားကလေးကချစ်တွေခုမှတော့အော်တော်အော်အနသနာရအောင်ကောင်းလားချင်းရောက်လိုက်သဘောဗျာသနာတဲ့သနာတဲ့ကလေးကချစ်တွေကိုသနာတဲ့ပြချင်းရောက်လိုက်ပါဦးသနာတဲ့သနာတဲ့ကလေးကချစ်တွေကိုသနာတဲ့ဟုတ်ပါပြီဗျာပထမချင်းမြောက်လိုက်တဲ့သနာထိုက်တဲ့သတ္တဝါတော့အဲ့ဒီကလိန်ကကျစ်တွေပါအဲ့တော့ခမားတို့တွေအစ္စလာမိုက်ဇေးရှင်းလုပ်ချင်တာနဲ့ပဲတိုင်းပြည်တပြည်မှာဘလုံးမှာဟိုရှင်ချင်းမှုကဘာသာစကားကိုဟိုဓလေ့ထုံးတန်ကိုလုံးဝစန့်ကျင်ဘက်ကြီးဖြစ်နေတဲ့ဘင်္ဂလီတွေကိုတော့တိုင်းရင်သားဆိုပြီးတော့ကဘာကြီးကိုမလဲစားကြပါနဲ့ဂျုံဂျိုတို့လိမ်မွေးတို့ရှိကောင်းရှိနိုင်တယ်ရွေးညာဆိုတာရှိနိုင်မလားရှိပါဘူးအေးအဲ့တော့ခင်ဗျားတို့တွေဂျုံဂျိုပေါအောင်စူတောင်းရွေးညာဆိုတာရှိနိုင်တယ်ဂျုံနေဂျုံပေါလာရင်တော့ခင်ဗျားတို့ရွေးညာလူမျိုးရှိပြီလို့မှတ်လိုက်ပါဗျာလေတည်းအမွေးတွေထူလာပြီဆိုလို့ရှိရင်တော့ခမည်းတော်ရိုညာလူမျိုးဆိုတာဖြစ်လာနိုင်တယ်။ဒါပေမဲ့ယုံညိုဆိုယုံဆိုတာဂျိုပေါက်ရဲ့အမျိုးဟုတ်ကဲ့လား။မှန်ပါဘူးဗျာ။လောက်တွေလေတည်းဆိုတာအမွေးမင်ပေါက်တဲ့အမျိုးဟုတ်ကဲ့လား။မှန်ပါဘူးဗျာ။ရိုညာဆိုတာကလူမျိုးဆိုတာဟုတ်ကဲ့လား။မှန်ပါဘူးဗျာ။အေးအဲ့တော့လူမျိုးတူဖန်တီးပြီးတော့ကျုပ်တို့မြန်မာပြည်ကိုဖဲ့ယူဖို့မကြိုးစားပါနဲ့။ခမည်းတော်ငွေပေါ်တယ်ဆိုပြီးတော့ UFO ပဲခမည်းတော်လိုရာသုံးပြီးအသုံးချလို့ရရင်ရမယ်။ကျုပ်တို့တက်မတော့အသုံးချလို့မရ USA ဘယ်ခင်ဗျားတို့ဒေါ်လာနဲ့ဝယ်လို့ရရင်ရမယ်ကျုပ်တို့ပြည်သူတွေကိုဝယ်လို့မရ EU ကိုပဲခင်ဗျားတို့ငွေပေးပြီးခိုင်းစားလို့ရမယ်ကျုပ်တို့တန်ခါတွေကိုခိုင်းစားလို့ရမလားမရပါဘူးအဲ့ဒါဘာတွေ့လဲမရပါဘူး